အားလုံးပဲမင်္ဂလာပါရှင်။ Opera Hunter Channel ကနေပြန်လည်ကြိုဆိုလိုက်ပါရစေ။ဒီနေ့မှာတော့ပရိသတ်တွေအတွက်စာရေးဆရာလွင်ဦးကွန်ချန်ကောင်ရေးသားထားတဲ့မိချောင်းရဲနှစ်ဘဲရှင်ဆိုတဲ့ဇာတ်လမ်းလေးကိုတင်ဆက်ပေးသွားမှာဖြစ်ပါရစေ။ Online စိတ်မှနောက်မီးစားတဲ့ရွာတွေဟာ ERI မြို့ဝကျွန်းပေါ်ဒေသဘိုကလေးမြို့နယ်အပိုင်းမှာတည်ရှိတဲ့ပင်လယ်ပိုင်းကျေးရွာများပင်ဖြစ်ပါရစေ။မြေနုကျွန်းပေါ်ဒေသတွေဖြစ်လို့ဆန်စပါးလည်းလွန်စွာထွက်တယ်။ဆန်စပါးပေါ်သလောက်ဆိုင်ရဲ့အရေးသွေးကလည်းကောင်းလာတယ်။ဘိုးကလေးဖြာပုံစတဲ့မြို့နယ်များမှာလာတဲ့ဆံကိုဗေဒိသရှိဆံကားမှမိအောင်မရှင်နိုင်ဘူး။ဆံရည်စပါးပေါများတလောက်ထိုစပါးခင်းများကိုဖြည့်ဆည်းစားတော့မယ်။တော်ပဲများဟင်းတာများမင်းညိုများကြက်တူရွေးများကိုများစသဖြင့်ကျိငံများအဖြစ်သမားများကလည်းပေါများလာပါရဲ့။အထူးသဖြင့်ရေကြီးရေငတ်များဖြစ်တဲ့တော်ပဲများဟာအဆိုးဆုံးဖြစ်ပါရဲ့။တောအုပ်တို့ကိုအကောင်200 300စသဖြင့်ရာနဲ့ချီပြီးရှိကြရဲ။တော်ပဲအုပ်တို့ကြလိုက်ရင်တရေခါခန့်ရှိတဲ့လေကွက်ကနိုင်ပိုင်းနဲ့ပြောင်းတယ်။ရိတ်စရာမရှိအောင်ဒဇင်လုတ်ဖြစ်လို့ကြံ့ရင်ခက်တက်ပါတယ်။ဒါကြောင့်ထိုမြို့ဝကျောင်းမပိုင်းမှာလေသမားတွေကငံမောင်းငှက်ချောက်အလုတ်ကိုအထူးဦးစားပေးပြီးတော့လှူဆောင်ရတယ်။ငံမောင်းငှက်ချောက်အလုတ်ကိုဦးစားပေးလုပ်တာနဲ့နေတူငှက်ဖန်းခြင်းငှက်ထောင်ခြင်းလုပ်ငန်းကိုလည်းဦးစားပေးပြီးလုပ်ကြရပါတယ်။အောင်လိုင်းရွာဝယ်ငှက်ထောင်ရမှာနာမည်ကြီးသူကကိုတိုးခေါ်လူငယ်တအူးဖြစ်ပါတယ်။ကိုတိုးကသူများလိုညှို့ကိုင်းနဲ့မထောင်ဘူး။ညှို့ကိုင်းဖြစ်ထောင်ရမှာတကောင်နှစ်ကောင်သာမိပါတယ်။ကိုတို့ကကောင်းငယ်ပိုင်နဲ့ထောင်းနေကောင်းငယ်ပိုင်နဲ့ထောင်းရမှာရာလိုက်အုပ်စုလိုက်မိပါတယ်တော်ပဲစီကတော့မသေးလာပါဘူးမောင်တို့တစ်ခါတစ်ခါတော်ပဲမိလို့ရောင်းစားရရင်ဘဲဘိုးကနစ်နေအောင်ရပါတယ်တော်ပဲထောင်းရတာကလည်းမလွယ်လောက်ဘူးပညာသားပါလာတယ်တရက်နှစ်ရက်တော်ပဲကြတဲ့နေရာကိုလေ့လာမှတ်သားရတယ်တော်ပဲကြတဲ့နေရာကအစာရည်စာလေးပေါ်ရမယ်စပားစားတော့ပြီးနောက်ရေတောက်ရင်ရေလွယ်ကူတဲ့နေရာလေးဖြစ်ရမယ်ငှက်ထောင်သူပေါင်းရင်နေရာလေးအဆင်ပြေရမယ်ဒုနေရာမျိုးမှာတွေ့အောင်ရှာရတယ်မိမိထောင်မဲ့နေရာမှာငှက်ကြမှန်ပြီးဆိုရင်ကောင်းငင်ပိုက်ကိုစင်ရပါတယ်။ကောင်းငင်ပိုက်မှာငါးဖက်နဲ့ပိုက်များလိုအလျားရှိပြီးအနံတူတဲ့ပိုက်ဖြစ်တယ်။အဲ့ဒါလိုစင်ပြီးထောင်တဲ့အခါငှက်ကြကိုစောင့်နေရပါတယ်။ငှက်အုပ်ရလိုက်ချီပြီးကြာစင်းလာပါကငှက်အုပ်ကိုညာတန်ပေးပြီးပိုက်ရှိရာဘက်ကို၆ထုပ်လိုက်ရပါတယ်။ငှက်အုပ်ကိုပိုက်တိုးမိတဲ့အခါပိုက်ကိုစက်သီးကျိုးဖြင့်အောက်ကိုဖိချရတယ်။အဲ့ဒီနောက်ပိုက်ထဲမှာငှက်များကိုဖတ်ယူရပါတယ်။ငှက်ထောင်တဲ့ပညာကမြင်လွယ်သနောက်လောက်ရခတ်တယ်။ငှက်အုပ်ကစားစားရမှာအရန်ခါရောမစားဘူး။စပားခင်းတခင်းဝယ်ငှက်အုပ်ကြတော့မင်းဆိုရင်သူစပားခင်းပေါ်ကိုငှက်အုပ်ကပထမဝဲကြည့်တယ်။အဲ့ဒါလိုဝဲနေတဲ့ခိုင်းငှက်အုပ်ထဲမှာကင်းလေးငါးကောင်ကစပားခင်းတဲ့ကိုပြန်ဆင်းပြီးစပားကိုကြပြကြရအဝါစားတယ်။စပားကိုစားရင်းနဲ့ရန်သူကိုလည်းရှာခွေကြည့်ရှုတယ်။၎င်းတို့စားပြီးတဲ့အခါကြပြကြရကောင်းငင်ကိုတက်ပြီးပြန်ဝဲနေတဲ့ငှက်အုပ်နဲ့ပေါင်းလိုက်တယ်။ငှက်အုပ်ကပြန်ဝဲနေရမှာအဆဆရရစိုက်ချရတဲ့အခါစပားခင်းကိုစဉ်းစားတယ်။စစောကစားထားတဲ့ကင်းလေးငါးကောင်ကငှက်အုပ်နဲ့ရောမစားပဲငှက်အုပ်အစုံဖျားမှရက်ကကင်းဆောင်လျက်ရန်သူအရိတ်ခြေကိုကြည့်လျက်ရှိပါတယ်။ရန်သူအရိတ်ရံကိုကြည့်လျက်ရှိရမှာရန်သူကိုမြင်လိုက်ရမှာကအော်ဟစ်ပြီးတော့ချက်ပေးလာတယ်။ထိုအခါငှက်အုပ်ကဝေါကနေထပြန်လွတ်မြောက်သွားပါတယ်။ဒါကြောင့်ငှက်အုပ်ကြရင်ကြကြချင်းမမောင်းရပါဘူး။ငှက်အုပ်စားရင်အချိန်အတော်ပေးရသေးတယ်။ငှက်ကလည်းစိတ်ချလက်ချစားနေပြီကင်းမြတ်ကလည်းတတိလက်လော်ဖြစ်နေပြီဆိုတဲ့ချိန်မှမှလူအများများနဲ့မိမိပိုက်ထောင်ထားရဘက်ကို၆လံပြီးတော့မောင်းထုတ်လိုက်ရပါတယ်ထိုအခါငှက်ကပိုက်ထဲကိုဝင်တိုးပြီးအလုံးလုံးထွေထွေဖြစ်နေလိမ့်မယ်ပိုက်တိုင်မှာစောင့်နေတဲ့သူကစက်သီးကျိုးဖြင့်ပိုက်ကျိုးကိုကြပြကြရရှော့ချကငှက်များကိုဖမ်းယူရပါတယ်ထိုနေ့မှာကောင်းငင်ပိုက်ဖြစ်ထောင်နေဖြစ်တယ်မြင်သာထင်သာနေခြင်းဘက်မှာထောင်လို့မရပါဘူးတော်ပဲများကထင်ရှားစွာမြင်ရတဲ့ပိုက်ကိုရှောင်ကွင်းပြီးပြန်ကြပါတယ်လာမောင်ရင်မောင်ဝါမလင်းတလင်းသောညများမှာထောင်းရပါတယ်။လာထိန်နေအောင်ตาကလည်းထောင်းလို့မဖြစ်ပါဘူး။ပိုင်းနဲ့ထောင်းနေမှာနောက်တနည်းရှိပါတယ်။၎င်းမှာအုပ်ပိုင်းနဲ့ထောင်းနေဖြစ်ပါတယ်။ငှက်ကြတက်တဲ့နေရာကိုချိန်ပြီးအုပ်ပိုက်ကိုဆင်ထားရတယ်။အုပ်ပိုက်ကိုဆင်ရမှာတရေကျိုးနဲ့ဆင်ရပါတယ်။ခလုတ်ဖြုတ်လိုက်တာနဲ့တရေကျိုးဆွဲအားဖြင့်စပားခင်းကိုပြေးအုပ်အောင်ဆင်ထားရပါတယ်။ဒုနည်းဖြစ်ထောင်းမှာကအလွန်တတိထားရတယ်။အုပ်ပိုက်ရဲ့ကိုင်းတန်ရိုက်မိရင်လူသေးတတ်ပါတယ်။အုပ်ပိုက်ဆင်ပြီးရင်ပေါအောင်ထဲမှနေပြီးထိုခင်းကိုငှက်ကြမဲ့ချိန်ကိုစောင့်နေရတယ်။တခြားခင်းများမှကြာနေပါကလည်းလူရိပ်လူရောင်ပြပြီးထိုခင်းမှကြအောင်ဖန်တီးရပါတယ်။မိမိလိုချင်တဲ့နေရာမှာငှက်အုံရောက်နေပါကခလုတ်ကိုဖြုတ်ချလိုက်ရတာဖြစ်တယ်။အုံမိတော့ငှက်များကတကောင်းမှပြတ်မလွတ်တော့ပါဘူး။အုပ်ပိုက်ဟာအန္တရာယ်များပေမဲ့တာလွန်ကောင်းမွန်တဲ့အချက်မှမနှက်ညရွေးစရာမလိုလာတာလာမှရွေးစရာမလိုပဲအချိန်မရွေးထောင်ဖန်းနိုင်တဲ့အချက်ဖြစ်ပါတယ်။ထိုနည်းနှစ်ခုစလုံးကိုကိုတိုးကျွမ်းကျင်နေထိုနည်းနှစ်ခုစလုံးနဲ့ဖမ်းလာခဲ့တဲ့ဘဲကောင်အကြီးကလည်းမနေတော့ပါဘူးထိုဘဲများကိုရောင်းစားလို့လေဒီຫນွေကိုတိုးငွေတော်တော်လေးစုမိလိုက်ပါတယ်
စပားကိန်းကိုဖျက်ဆီးတဲ့ဘဲအပါဝင်ငှက်များကိုထောင်ပန်းရတာကကုတုလေရဝန်းလေဝဖြစ်ပါတယ်။တော်ပဲများတနေ့တနေ့ဖျက်ဆီးစားတော့တဲ့စပားတရင်ကလည်းမနှဲပါဘူး။ယခုလိုထောင်ပန်းခြင်းအဖြစ်ဖျက်ဆီးတဲ့ဘဲဥကြီးလည်းယော့သွားတယ်။တောင်သူလေသမားဦးကြီးများလည်းဘဲသားကိုအဟာရဖြစ်စွာစားသုံးရပါတယ်။တစ်ချက်ခုနှစ်ချက်ပြတ်ဖြစ်တယ်။ဒါပေမဲ့နှွေနှောင်းရသည်မှာစပားများကလည်းပြက်စားပြုတ်လာတယ်။တော်ပဲများရှိပေမဲ့ယခင်ကလိုထောင်လို့မကောင်းတော့ဘူး။ကြံရှိနေသေးတဲ့လေခွေးများမှဒါဟိုတစုဒီတစုသွားရောက်စားနေကြလို့စကြမှန်မှန်တော့ဦးဒီအခါမှာကိုတိုးတို့တမျိုးကြံစီချပြန်ပါတယ်မနေ့ကလေးကကြိုတင်ချောင်းလန်းထားတဲ့ဘူးသေးချောက်သုံးလေးလုံးကိုယူပြီးပင်လေတဲ့တောပဲများအကြများနေနေရာမှာဖြစ်ချထားလိုက်တယ်ပထမနှစ်ရက်သုံးရက်မှာတောပဲတွေကဘူးသေးချောက်များကိုအကန့်မခံဘူးဘူးသေးချောက်များနဲ့အဝေးကြီးမှာကြာတယ်တောပဲများဟာလေထဲမှာစပားခင်းများမှာစပားစားပြီးပါကရိုးများအိုင်များမှာရေချိုများကိုရှာဖွေတောက်တော်မီအဲ့ဒါလိုရေပြင်ကျဲပင်လေကိုဆင်းသက်ပြီးအုပ်စုလိုက်အနားယူနေတတ်ကြတယ်။ဗိုက်စာလာပါကစပားခင်းများကိုပြန်စားတယ်။အဲ့နောက်ပင်လေတဲကိုပြန်ပြီးတော့အနားယူတတ်တယ်။တောပဲများကရေကြီးရေငက်များဖြစ်လို့ရေအလွန်ကြိုက်ပါတယ်။လေထဲမှာနှက်ပြီးကျဲဝင်းတဲ့ရေချံများရေအိုင်များရှိပါကထူရေအိုင်မှာတက်ဆင်းပြီးတော့အနားယူတတ်မြဲဖြစ်ပါတယ်။ဒါပေမဲ့ပင်လေထဲမှာအဲ့ဒါလိုတောပဲအုပ်ကြီးများဆင်းသက်အနားယူနိုင်လောက်အောင်ကျဲဝန်းနဲ့ရေကန်များရေအိုင်များမရှိလေရာအဲ့ဒါလိုပင်လေတဲမှာဆင်းပြီးတော့အနားယူမြဲဖြစ်ပါတယ်။တောပဲများအကြမှန်ရင်ကိုတိုးနဲ့တငယ်ချင်းဖြစ်သူကိုဆိုးကဘူးသေးကြောက်ထပ်ပိုင်းကိုခေါင်းမှာဆွပြီးတော့ဘဲအုပ်မမြင်နိုင်တဲ့နေရာလောက်မှစပြီးရေထဲကိုဆင်းသွားကြတယ်။ကိုတိုးတို့မျက်နှာမူတဲ့နေရာမှာအပြင်ကိုမြင်သာရအောင်ကလေးနှစ်ပေါက်ဖောက်ထားတယ်။ကိုတိုးနဲ့ကိုဆိုးစောင်းထားတဲ့ဘူးသေးကြောက်ခိုးနှလုံးဟာတိုင်းနဲ့လေနဲ့မျောပါတယောင်ဖြစ်တဖြည်းဖြည်းဘဲအုပ်နားကိုရောက်သွားတယ်။ဘဲဥကလည်းရှင်းနေပြီးတဲ့ဘူးသေးချောင်းများနဲ့ရောဂါမထိတ်နိုင်ပါဘူးကိုတိုးတို့ကဘဲတကောင်စီနားကိုတိုးကပ်သွားပြီးလက်လန်းမိသောနေရာရောက်တာနဲ့ထိုဘဲရဲ့ခြေထောက်နှစ်ချောင်းကိုဆွဲပြီးရေထဲကိုဆွဲနှစ်ခါခါမှချီထားတဲ့ကျိုးမှဆွဲပြီးတော့ချင်းအောင်ထားလိုက်ပါတယ်တောဘဲကရေငုတ်တန်နဲ့ရေကြီးရေငက်ဖြစ်ပေမဲ့အသက်မရှူဘဲကြာရင်ရေမွန်းပြီးတော့တည်တယ်ဒီလိုနဲ့မိမိတို့ခါမှပရိသာပင်တီးတယ်လို့တောဘဲတွေနေရာမဆန့်အောင်ရလာတဲ့အခါမှာအလာတော်ကလိုပင်တောဘဲအုံးနဲ့တဖြည်းဖြည်းခွာပြီးမမြင်သောအရက်ကိုရောက်မှကမ်းပေါ်ကိုတက်သွားရပါတယ်။ဒီငှက်ဖန်းလေးကနိညာမယွေးကြိုက်တဲ့ချိန်ဖန်းယူလို့ရတယ်။အရေးကြီးတာကမမိဖန်းနဲ့ငှက်လန့်ပြီးတော့လွတ်မသွားစေရန်ဖြစ်ပါတယ်။ခြေထောက်ကိုဆွဲပြီးတော့ချက်မပိုင်ပါကတောဘဲကလန့်ပြန်အောင်ဟစ်ပြီးတော့ပြန်ပြေးတတ်တယ်။ထိုအခါငှက်အောက်တော့လုံးလေရောရောင်ကပြန်ထွက်သွားတတ်တယ်။ဒီလိုမလန့်ရင်တော့ငှက်အောက်တော့လုံးကိုစိမ့်ပြေနှပြေဖန်းလို့ရပါတယ်။တောဘဲများကလည်းယာနဲ့ချီရှိရာကိုတိုးတို့ဖမ်းသည်များကအရာပဲမယွင်းပါဘူး။တိုက်ထောင်မရပေမဲ့ကိုတိုးတို့ပူစရာမလိုဘူး။ဒီနေရာဟာရေချိုးရင်ငန်ဆက်ဖြစ်လို့မိချောင်းများလည်းရှိတတ်တယ်။ကိုတိုးတို့ငှက်ဖမ်းတဲ့နေရာပင်လေထဲမှာတော့မရှိတတ်ပါဘူး။ဒါပေမဲ့ချောင်းတွင်းပိုင်းမှာတော့ပေါ်ပါလေ။အထူးသဖြင့်ချောင်းဝများချောင်းလက်တက်များမှာအနည်းများတယ်။ချောင်းပြားများမှာလည်းအတိုက်ကိုက်တဲ့မိချောင်းမများရှိတတ်ပါတယ်။တခါကကိုဘောဆိုတဲ့ကိုတိုးတို့ရွာမှာငါးဆောင်တို့တုံးနဲ့အတိုက်ကိုက်တော့မိချောင်းမတကောင်တို့ငါကလေးချောင်းပြားဝယ်ဆုံးဖို့တယ်ကိုပေါ်ကရေခမ်းစားပြူတဲ့အင်းများရေအိုင်များချောင်းများမှာငားလိုက်ဖမ်းတယ်ငားကိုအုံဆောင်နဲ့အုပ်ပြီးလက်နဲ့ဆန်းငါဖမ်းခြင်းဖြစ်တယ်ငါကလေးချောင်းပြားရှိချောင်းနဲ့ဆက်ဆက်နေတဲ့ရေအိုင်တဲဝယ်ငားလိုက်ဆောင်ရင်မိချောင်းမရဲ့ကြောပေါ်ကိုစောင်းမိတယ်မိချောင်းမကငါကလေးချောင်းပြားမှာငှက်ကြီးတောင်ရွက်များနဲ့အတိုက်ကိုက်ခါဥထားပြီးဖြစ်ပါတယ်ဥဥပြီးနောက်ချောင်းပြားနဲ့တစ်ဆက်တည်းရှိတဲ့ရေအိုင်မှာဝင်ပြီးနားနေကမိချောင်းဦးမအကောင်ကလေးတွေပေါက်လာမယ့်အချိန်ကိုစောင့်နေခြင်းဖြစ်တယ်။တို့အချိန်မှာငားဆောင်တဲ့ကိုပေါ်ကကြောပေါ်ကိုစောင့်နေလမ်းဆောင်မိခြင်းဖြစ်ပါတယ်။မိချောင်းမကကိုပေါ်ကိုကြိုက်ပြီးနောက်ခါပြက်လိုက်ရာကိုပေါ်ဟာအနည်းရှိဗျိုက်ချုံပေါ်မှာသွားတင်တယ်။ဗျိုက်ဆူးများကတလမခွဲခတ်ရှည်လျာကိုပေါ်ဟာအသေးခိုက်အောင်နှာကျင်ပါတယ်။ဒါပေမဲ့အားခဲအန်ကျိတ်ပြီးဗျိုက်ချုံပေါ်မှာဖြည်းဖြည်းချင်းဆင်းရတယ်။အဲဒီနောက်အနည်းနာမှရှိတဲ့ထင်းခုံနေသူများကိုအကြောင်းကြားရတယ်ထင်းကုတ်သူများကရွာကိုကြောင်းကြပြီးကိုပေါ်ကိုလှဲဖြည့်တိုက်ပြီးရွာကိုခေါ်လာရတယ်။ကိုပေါ်ရဲ့တရင်ကတမဟုတ်ချင်းပြန့်နှံ့သွားရာမိချောင်းနေတဲ့အိုင်ပတ်ချာလင်းမောင်ရွာသားတွေစုဝေးမိတယ်။ရွာထဲမှာကလာသားကောင်းဖြစ်သူကရွာသားများကိုတောထဲမှာမဓမတိုင်များခုတ်စေတယ်။ထိုချိန်ကမဓမသားတင်မောင်းသားတို့ကအလွန်ပေါ်တယ်။မဓမတိုင်အလုံးလောက်ရတဲ့အခါအဖျားကိုခြုံစေပါတယ်။အဲဒီနောက်အိုင်ထဲကိုနေရာမလတ်အောင်အကွက်စစ်စစ်ပစ်စီပါတယ်။မိချောင်းရှိရဲ့နေရာရောက်လို့မိချောင်းကိုသွားမှန်တဲ့အခါထခါပါတယ်ထိုအခါထိုနေရာကိုပဲထက်ခါထက်ခါပြစ်ချပြန်ပါတယ်
မိချောင်းအထံရတန်ကြက်များလာတဲ့အခါအိုင်ထဲမှာမနေနိုင်တော့ပဲချောင်းထဲကိုနေရပြောင်းပါတယ်။ဒီမှာချောင်းပြက်ဆက်ထားတဲ့ရေတံရအရက်မှနေပြီးလမ်းနဲ့ဝိုင်းကထိုးကြပြန်ပါတယ်။ကျန်လူများကလည်းပထမတိုင်များပြဲဝိုင်းပြီးတော့ပြစ်ကြတယ်။ဒီလိုနဲ့ငှက်ကလေးချောင်းထဲဝဲအတိုက်တက်ကြိုက်တဲ့မိချောင်းမကြီးကိုအွန်လိုင်းဘွားလို့ရခဲ့ကြပါတယ်။ဒါကလူအားကောင်းလို့သာမိချောင်းမကြီးကိုရခဲ့ကြခြင်းဖြစ်တယ်။မိချောင်းမကြီးကတေးလူမျိုးပါဒံရရရှိနေသည့်တိုင်အောင်အမီးနဲ့ရိုက်ပြစ်ခဲ့လို့ရွာသားတချို့ကဒံရရကြပါသေးတယ်။ဒီလိုနဲ့စပားများပြတ်လို့နေပါဖြစ်တဲ့။နှွေးလဲကာလာကိုရောက်ရှိလာခဲ့ပါတော့တယ်။အစာရေစာရှားပါလာလို့တောဘယုတ်ကရခင်ကထန်နေသွားတယ်။ဘေရကုံတလဲကိုတော့ကိုတိုးတို့မသိဘူး။လုပ်ငန်းပြီးဆုံးတော့မှဖြစ်လို့ကိုတိုးတို့ပိုးပြီးဂယုဆိုင်ကဖန်ဆီးကြရပါတယ်။ကိုတိုးတို့ဟာခါတိုင်းလိုပင်ရေစုံအတိုင်းတရွေ့ရွေ့မျောပြီးဘဲဦးနာကိုကတ်လာခဲ့တယ်။ဘဲဦးကအင်ဒရီရရပင်ရေထဲမှာနားနေကြတယ်။ကိုတိုးဟာအနည်းဆုံးမှရောက်နေတဲ့တောဘဲတစ်ခေါင်ရဲ့ခြေထောက်ကိုလှမ်းဆွဲလိုက်ပါတယ်။ဒါပေမဲ့ဖမ်းကျင်စောကအားကြီးနေလို့မိမိရဲ့ရမဆုံးမီပဲချော်ထွက်သွားတယ်။တောဘဲကလည်းလန့်ပြီးတော့ပြန်သွားတယ်။ဒါပေမဲ့အားနေတဲ့နောက်လက်တစ်ဖက်လှမ်းဖမ်းလိုက်လို့တောဘဲကအော်တဲ့အဆင်ကိုမရောက်ပဲရေထဲကိုနှိမ့်မြုပ်သွားတယ်။ဘဲဥကဘဲတစ်ခေါင်ဝယုံသုံးကလှုပ်ပြီးရေအောက်ကိုငုံဆင်းသွားတာကိုသာမြင်လိုက်ရပါတယ်။လှမ်းဆွဲလိုက်တဲ့ကိုတိုးရဲ့လက်ဖျားကလေးများပေါ်သွားတာကိုလည်းတတိမထားမိလိုက်ဘူး။ရှိအကုံငုတ်သွားတယ်တော်ပဲပြန်ပေါ်မလာတာကိုလည်းသတိမထားမိကြဘူးအလုံးမင်းအင်းတွေမပြတ်ရှိနေကြတယ်ကိုတို့ရှိကိုအာယုံဆိုင်နေပြီးမိမိတန်တရွတ်ရွတ်ချင်းကတ်လာတဲ့တက်တုံးလိုလိုရေပေါ်မှာအဖုကလေးနှစ်ဖုပေါ်တဲ့ဆုံယုံများပေါ်ကချင်းကတ်လာတဲ့အရာဝတ္ထုတစ်ခုကိုသတိမပြုမိပါဘူးဘဲများကသာမိမိကိုသတိမထားမိပေမဲ့ထိုချင်းကတ်လာတဲ့တရဝါကြီးဟာမိမိကိုတက်ရှိလူသားတစ်ဦးဖြစ်သိရှိထားပုံရပါတယ်ကိုတို့ကဘဲများကိုအာယုံဆိုင်ကချောင်းမြောင်းလျက်ရှိစဉ်ထိုတရဝါကြီးကလည်းကိုတိုးကိုတက်တက်မဲ့မဲ့ပင်ချောင်းမြောင်းလျက်ရှိနေပြီ။အလန်းမီတဲ့နေရာကိုရောက်တာနဲ့ထိုတရဝါကြီးကကိုတိုးကိုရေစက်ရေပေါင်ရေပန်းများထအောင်ကိုက်ချီဆွဲနှစ်ပြီးတော့ရေနဲ့ရာကိုတချိန်ထိုးကူးခတ်ပြေးပါရီ။လောက်ကြပါအောင်မိချောင်းကြီးမိချောင်းကြီးကိုတိုးကိုချီပြေးပြီးလောက်ကြပါအောင်ကဲကြပါအောင်။ကိုစိုးကခေါင်းပေါ်မှာဘူးသေးချောက်ကိုဆွဲချွတ်ရင်းသွေးသွေးတန်းနဲ့အော်ဟစ်ပြီးကမ်းပေါ်ကိုတက်ပြီးတော့ပြေးပါရီ။ဘဲဥကလည်းဆော့ဆော့ကမိချောင်းကြီးကိုတိုးကိုကိုက်လိုက်တဲ့အတန်ကိုစိုးရဲ့ကြောက်လန့်တကြားထားကအော်ဟစ်ပြေးလွှားအတန်တွေကိုမြင်လိုက်ကြားလိုက်ရလို့အလန့်တကြားထားကကောင်းကင်ကိုပြန်တက်သွားပါတယ်ကိုတိုးဘဲချောင်းခဲ့တဲ့နေရာမှာနေရတဲ့သွေးကွက်ကြီးများတာကျန်းခဲ့တယ်ကိုတိုးဘဲချောင်းရင်မိချောင်းဆွဲခံရတဲ့တရင်ကတမဟုတ်ချင်းပြန်လန့်သွားပါတယ်အောင်းလိုက်တာမကပဲစိတ်မနောက်ပြီးစတဲ့အနီးနားရှိကြေးရွာများကိုပါပြန်လန့်သွားလို့ဘသူကမှပင်လေတဲကိုမစင်းဝင်တော့ဘူးငါးဖက်နဲ့ပိုက်လေများပင်ပင်လေတဲကိုမသွားရဲလို့တန်ငါတို့ရဲ့စီးပွားရေးပါချက်တဲစာပြုလာပြီဖြစ်ပါတယ်။ရက်တန်ကြတဲ့အခါဝန်းကြီးကပူလာတာမို့ပိုက်သမားတို့ပင်လေတဲကိုပြန်ဆင်းကြရပြန်ပါတယ်။ပင်လေတဲကိုပိုက်သမားတွေပြန်ဆင်းပြီးနောက်တရက်မှာတော့ကန်းဆန်မှာဘဝင်းပိုက်ပိတ်တဲ့ကလားဆိုတဲ့တန်ငါတူကိုမိချောင်းရဲကြီးကအလစ်မှာကိုက်ချီသွားတဲ့တရင်ကိုကြားရပြန်တယ်။မိချောင်းကြီးကတဖြည်းဖြည်းအတင်းရေးလာပြီဖြစ်တယ်။ဒါကြောင့်မိချောင်းနေနေရဲ့အတွက်ရွာရှိလူကြီးတွေခေါင်းချင်းရိုက်ကအပူတပြင်းတိုင်ပင်ဆွေးနွေးကြရပါတယ်။တိုင်ပင်ဆွေးနွေးနေစမှာပဲငှက်ကလေးချောင်းဝမှာရှိတဲ့တာတင်ဆိုသူရဲ့တဲမှာချောင်းဆက်မှာချံပြက်မွေးထားတဲ့အထိန်30ခန်းရှိတယ်။ဝမကြီးကိုညာဘက်ချံပြက်ကတက်ရောက်ဆွဲယူသွားတဲ့မိချောင်းကြီးရဲ့တရင်ကိုကြားရပြန်ပါတယ်။မိချောင်းကြီးကရေထဲမှာသာမကကုန်းပေါ်ကိုပါတက်ပြီးဘိုးကျစိုးမိုးစားပြုတ်နေပြီ။မိချောင်းကြီးကိုမိမိကြေးရွာအစင်းနဲ့နှိမ့်နှင်းလို့မရနိုင်တော့ဘူး။ဒါကြောင့်ဖြာပုံပန်းမှာမိချောင်းကျွမ်းကျင်တဲ့ရဲမြင့်ရဲတဲ့ဒီကိုနှစ်ယောက်ကိုခေါ်ယူရန်တိုင်ပင်ကြပါတယ်အားလုံးကသဘောတူညီညွတ်ကြလို့ရဲမြင့်တို့ညီကိုကိုသွားခေါ်ရန်လူလွတ်လိုက်တယ်ကုန်းကြစိတ်ကိုတန်ငါတဲ့များအပါအဝင်အားလုံးကဝိုင်းပြီးထဲကြရန်သဘောတူကြတယ်နေလက်ကပင်လေကန်းဆက်တနေရာမှာဦးမြကအိမ်မှာသုံးရင်ပြက်နေလို့ကန်းဆက်မှပင်လေရီကိုလက်ဆွဲပုံးတစ်ပုံးဖြတ်သွားခတ်တယ်ပင်လေရီတဲဝဲတတုံးလိုလိုဘာလို့လို့ဖြစ်တစုံတစ်ခုမျောလာလို့သတိထားကြည့်မိလိုက်တယ်ကြည့်နေရင်မှပင်ထိုတတုံးလိုလိုအရာဝတ္ထုကြီးစီမှာကြီးမရှိလျားတဲ့တစုံတစ်ခုကလေထဲမြောက်တက်လာပါတယ်မိမိကိုရိုက်ချလိုက်တာကိုတွေ့လိုက်ရတယ်ဦးမြကသတိရှိသူပြီးပြီးကြောက်တုံးကြီးနှစ်တုံးချားဝယ်ဝှက်ချလိုက်ပါတယ်ဒါကြောင့်ထိုရာဝတ္ထုကြီးကဝီကနေအတန်ပြူရင်ရေထဲကိုပြန်ကျသွားတယ်မိချောင်းကြီးကမိမိတိုက်ခိုက်မှုမထိရောက်တာကိုသိရတာနဲ့တပတ်ပြန်လှည့်ကခွေးများဆွဲသလိုဦးမြကိုကမ်းပေါ်ကိုတက်ဆွဲပါတော့တယ်ဦးမြကလက်ထဲမှာတံပုံးနဲ့ပြစ်ပေါက်ပြီးကမ်းပေါ်ကိုအလန့်တကြားတက်ပြေးပါတော့တယ်ဦးမြဟာတတိကောင်းသူဖြစ်လို့သားမိချောင်းရဲ့တချုံမြမြဘေးမှာလွတ်လာသူဖြစ်ပါတယ်မိချောင်းကြီးကတစားတစားအတင်းရဲလာပြီဖြစ်တယ်
Now anyway, me down Panama dog or Dumiane Edu, Jamie, ye de no nico na ujala javari. Jamie no way, me down to red delumia, Namiate a gizamia, nino jumia, Satapia me down to Kuriamia pala javari. Jamie no jaulalo, a momapia de me, Ludazo jaluji ingo a motor copy delare. Now me got tea on ne putuine, Uncaro me down suedalo, Lojavao, Lajavao. Shari ma yazo saint than consone. Ludazuji, Luji and Bobi de Lara Gominja Yare. Saint Day and Nama, Nami Matayan Sari, Ancaso to go to Yare. Ketabon Siajiro, eat nothing at Jempudeo, Mijan Swedalo, to pay my Baban Mongora, Bolupio Piam, Matiro. Ancale, Mijan Panamago, Ago de Gina, we are Aguni down like Bari. Mijan Pazare, Bado, I know, Tapiro, Mion and Jamshu, may say. Tabi me, Kanyatin Yajin, the Mijan Lady Yama Bobia. Pipongo Piopia Samao. Piponga di Lupia. Now, Mima Putin, Anka, the agent Uga, the daughter Matama Daimia, Timia, Ganoso Bimia, go lead us in it, Dimby, Billy by Madison. Chang Yu Limia, Jiwa Miama, Dabio, Shang Yan Tala Kebari. Line, Yeniga Putu by Pepe, Anka go busy, Pianga Lajin Pepari. I could allow me down Puni at the agent ye, the Diuriani Doma Pimahi. Lee Uba Mani, a Putu got the agent Pedu, Lee Bay by my busy Anka go let me be like there. The cuckoo malu pipali meeting in Zia. Saya bayago dumb and bada line, bidwa maba. Anka gashi is well and jitu bibi. Do tingago to purely as she worry. Bada taro, bada rabotting in Zia. Tabi me a tenyan sound de qua. Gango jombi supon in lumipedeo. The dear time, Ankai. Ili, taro mint boba. Palulune, jacagui on jolabi, say gango lemon yari he. Anka ga now my jong loye, shout on mekizi and dre, tinya like bari. Ankai. Me out by ye got shaken a do like de qua, palita matire. Pudu got now bang on lanchi ye, so in dogan a pion like de. Matting a jelly a yego, believe maybe a jaloni vitene. A good chain so you mean bagwaja, Changongong man say ne, mini lao yo bogwa. The lao limitan samani. Anka got a jaloni at the nyan piadugo, lebe by money with nite like bari. Ibogwa, I don't know piabali me. Palalone say gun on ni lavi. Did the chee jono lying yo babigwa? Pudoya, Mimi, a soye mugu, ta pongue ye, say gango yaw yita, a doing jong lolly as she worry. Majami say gango sayo lari to her, he no chummy worry. So yang jidu bibi, gambogo, lanta yan chilan pianaya. Tin lady the coolonga, thing in it piadabi, now go jisha da worry. Gomo, dayan chilan pianide, pudega, gombogo me yaw dobe, alunga shire go chato a parori. Pagwaja wa waji pia mi changa, pudwe jajajin to haga. She did go no show to a worry. Pagwaja and he can meet young tiga. Eddie Lee Jigo, the landlord, now young kanga, chum young cabby may. A quaint matage lo. Lee is same me and death of the low. Lee Boma, Pudu is saying a man. Hanjapia, Alma Jopie, when champing lo shan like a. Pudu ye did go pijama. A bay, gaiti, dodging, pipari. Diniaro, a tame machine, may say. Manapian giant on me down you, my young yaw. General town pan be mammy. General kati be barabia. Mijan Panama Jeminga, Ankago, Gadi bin the day like Bari. Ankaga say Magantian cheese up here. Shuare ma, Lagante come ingo tata badori. Mijan Paniga, Bananishi Levia. A go say Yaruga, Pama, Benin and Pamali. Yaba Yado, Lada Dawe, Yaluji, Ema, Dekine, Lepeto, Nayan Chapo to go. She knew champion me, eh? Shemi yet no nigone. Shuare ma lunga kala tari saka kauni javari. Mijan Paniga, Yajibia. Generoni negaro, penny yem hobau, a same bit lo payamaba. Peloni rene, pay yamisora, biopia samabia, pohudu tapo. Shuare mangala da gong langiga, bijan pan nigo, shempia kainide. A tigaro, quiru jano, peruma, mamiaje tapi a satri panaye, togain tau panaye, salone pia pan naruye, ti domu or tiga bobia. The nene pia pan naro, generuma domau, generuma than a lem shoe. Shemi ga mi jang pan ni ru gu se shi le shi shen pia ni de. Pe ni ha ani ye miya song pia ma le. Se lo ne pia pan na ani ye miya song ma vi. Nao so a sen me pia na lo ma di ni gu dong ma re. Blu bai pia pia di mi jang gu mi duan bi ra bi mo la. Ho ba re mi jang mi bua di ga ba vi. Mi jang miu sa ga ban na miu shi le. Tru ye a li ta ri ga blu shi de le. Shua re ma lu nge du pia du mao tan ga. Tu di lu re cha gu wi mi lai pia ma re. Ka ba po ma mi jang sa li miu shi re. A digaro gongshin a gong to sobi, a mu quinine. Yamaning a maro me jang gongshi vishire, gong to mu mishibao. The chain on ye need a jetting out to the mia wim yore. Mm, sap your bow.
mi chao nui ya taba wa ga ta myu bya ta kaung go mi yin shwe mon pi lo mu me twa a pat paung mya soa kai yin ne khle pyet tat de ta kaung mu me twa raw ma tu ta ye twin go kai chi twa de mi chao ga chin thait de cha re lo kai phe sa nai la aw twa ma kaung na chao ta kaung go a pauk khan pi lo ta phe si phe bi myu le shi de mi chao ne twin yin myet si go song kaut thau ya de soa ta ge la bya ta ge bo ni le ya mi chao kai mi bi so yin tu ma le kin ko ga myet lon go u aw kaut thau mi mi chao lut bi pye bi da ma အဲ့ဒါမိချောင်းရံကလွတ်တယ်နေပဲဒါပေမဲ့အကောက်နောက်ကြရင်တော့ရေထဲမှာခြာလက်ပက်လေအောင်အလက်ခံရတာပဲမိချောင်းကြိုက်ပြီးအလက်ခံရရင်တော့လွတ်လန်းမမြင်ပါဘူးမူးမေပြီးတေးတာကများတာပါပဲခေါင်းသုံးတောင်ပြင်းရင်လူရောင်ဆောင်နိုင်တယ်ဆိုတာအဟုတ်ပဲလားဗျလူပြောများလုံးလို့ရွာထဲမှာလူငယ်တွေကသူတို့သိလို့ရာကိုတွင်တွင်မေးလျက်ရှိပါတယ်ခေါင်းသုံးတောင်ပြင်းရင်မိချောင်းကလူရောင်ဆောင်နိုင်တယ်ဆိုတာကျွန်တော်လည်းကြားပူပါတယ်ဒါပေမဲ့ဒီအသက်အရွယ်ရောက်ထိလူရောင်ဆောင်နိုင်တဲ့မိချောင်းတခါမှမတွေ့ဘူးပါဘူးလောကသုံးပါးမှာလူဟာအမျက်ဆုံးမဟုတ်လားဖျားဖြစ်တာလူဘဝကဖြစ်တာပါဒီအမျက်ဆုံးဖြစ်တဲ့လူတော်ဘာကောင်ဖြစ်မှမဖန်ဆင်းနိုင်ပဲအဟိတ်တလိမ့်ဆန်ဖြစ်တဲ့မိချောင်းကလူရောင်ဖန်ဆင်းနိုင်နေဆိုတာဖြစ်နိုင်မှာမလားတကယ်ချင်းတို့ပဲစဉ်းစားကြည့်ကြပေါ့ဒါဟုတ်တယ်ဟုတ်တယ်ဘလူးမှမဖြစ်နိုင်ဘူးအောင်လိုက်ရွာတွင်ရှိစကားပြောဝိုင်းကလေးဟာစိတ်ကားစုပြေပြီးလူငယ်များအတွက်ဗဟုသုတရလာတယ်ငါကလေးချောင်းနဲ့ပင်လေးပြင်ဆောင်ရချောင်းဝတရှောင်းဝင်ဘဲလေးတကောင်ကတရွေ့ရွေ့ရေစင်းနဲ့မျောပါရေကူးလျက်ရှိပါတယ်တေချာစွာကြည့်နိုင်မှာဘဲရဲ့အတောင်တစ်ဖက်တစ်ချက်ကြားဝင်ငမားကြီးအကြီးစားကြီးတချောင်းစီထည့်ထားတာကိုတွေ့မြင်ရမှာဖြစ်ပါတယ်အဲ့ဒီငမားကြီးကိုချိထားတဲ့နိုင်လုံကျိုးရှိကြီးကနောက်မလက်မကတ်မှလိုက်လာပြီးလေပေါ်မှာသွားပြီးအဆုံးသက်တာကိုတွေ့ရမှာဖြစ်ပါတယ်ငှက်ကလေးချောင်းနဲ့ပင်လယ်ပြင်ဆုံရချောင်းဝါတရှောင်းမှာဘဲလေးတကောင်ကတရွေ့ရွေ့ရေစင်းမှာမျောပါရေကူးလျက်ရှိပါတယ်တီချာစွာကြည့်နိုင်မှာဘေးရဲ့တောင်းတစ်ဖက်တစ်ချက်ကြားဝဲငမားကြီးအကြီးစားကြီးတစ်ချောင်းစီထည့်ထားတာကိုတွေ့မြင်ရမှာဖြစ်ပါတယ်။အဲ့ဒီငမားကြီးကိုချီထားတဲ့နိုင်လုံကျိုးရှိကြီးကနောက်မလက်မကန့်မှလိုက်လာတဲ့လေပေါ်မှာသွားပြီးအဆုံးသက်တာကိုတွေ့ရမှာဖြစ်ပါတယ်။လင်းငယ်ပေါ်မှာကရဲမြင့်တဲ့ရဲတဲညီကိုနှစ်ဦးကအခြေအနေကိုကြည့်ရင်လိုက်ပါလျက်ရှိပါတယ်။လင်းငယ်ရဲ့အနောက်မလက်မကန့်ကန်းဆက်မှာမော်တော်တစ်စင်းကဆက်နိုးပြီးအရန်တင့်ဆောင်ဆိုင်ရင်အခြေအနေမကောင်းမှကဝန်ရအကူအညီပေးနေပါတယ်။တနေ့သာကုန်သွားတယ်။မိချောင်းကြီးရဲ့အရေးအယံကိုမမြင်ရဘူး။မိချောင်းကြီးကဘဲကိုပဲစိတ်ဝင်စားသလားမသိဘူး။သူမဟုတ်ပါကလည်းတနေ့အောင်ကိုပင်ပြောင်းသွားသလားမသိပါဘူး။ဒါပေမဲ့ထိုညနေဝယ်အွန်လိုင်းနဲ့မဝေးကွာလာတယ်။လေတဲစုဝယ်ကလေးတစုရေချိုးနေစဉ်ဘကွက်ကြားရောက်လာကြောင်းကမ်းပေါ်မှာတဲရှင်ကလှမ်းမြင်လို့အော်လို့ကလေးတွေကမ်းပေါ်ပြေးတက်လာလို့ချမ်းသာရရှာသွားကြောင်းတရင်ရောက်လာပါတယ်။ဘကွက်ကြားကြီးနေမပြောင်းသေးဘူးလို့သိလို့ရဲမြင့်တို့ညီကိုအားတက်သွားတယ်။ဘကွက်ကြားနေမပြောင်းသေးရင်တနေ့မဟုတ်တနေ့မိရမယ်ဈေးကောင်းရန်သာလိုပါတယ်နောက်တနေ့မှာတော့ဘဲတကောင်တို့ကဘဲနှကောင်နှုတ်ကြတယ်ဘဲနှကောင်စလုံးငမားချိတ်ကြီးများပါပါတယ်လင်ငယ်ကလည်းထုံးစံအတိုင်းနောက်မှလိုက်တယ်ဘကွက်ကြားရဲ့အရေးအယံတွေ့ရပါတယ်သူ့ရဲ့အစာကိုတော့မသိငါရကြောင့်ဝန်မဆွဲသေးပါဘူးဒီလိုမြင်တွေ့ရရင်ရဲမြင့်တို့ကျေနပ်တယ်တနေ့နေ့မှာမိရမှာမဟုတ်ချပင်ဖြစ်ပါတယ်နောက်နေ့မှာတော့ဘဲကောင်တကောင်ထတ်တူပြီးဘဲသုံးကောင်အုပ်ဖြစ်ထောင်းတယ်ဘဲသုံးကောင်စလုံးရဲ့တောင်ပန်းများကြားထဲမှာငမားကြီးတစ်ချောင်းစီထည့်ထားတယ်။ထိုငမားကြီးအားလုံးရဲ့ပေါင်းစုံရာကနိုင်လွန်ကျိုးကြီးကြီးဖြစ်ပါတယ်။ထိုနိုင်လွန်ကျိုးကြီးကခါတိုင်းလိုပင်ရဲမြင့်တို့ရဲ့လှေကလေးနဲ့ဆက်သွယ်ထားပါတယ်။ဘဲသုံးကောင်ကအပေါင်းဖော်နေဖြစ်လို့ကုရဲသွားရဲ့လာရဲ့ဖြစ်ကချောင်းတွင်းမှထွက်ပြီးပင်လယ်ပြင်ကိုခြေဆက်တော်တယ်။နောက်မှရဲမြင့်တို့လှေကလည်းတရွေ့ရွေ့လိုက်လာပါတယ်။ချောင်းမကိုကြော်ပြီးပင်လယ်ဘက်ကိုရေစီးအတိုင်းမျောပါသွားပါတယ်။ဒီလိုမျောပါသွားမှလည်းရေချခြင်းဖြစ်လို့ချောင်းဝတစ်ဖက်တစ်ချက်တောင်ဆွေများလဲပေါ်လျက်ရှိပါတယ်။ငှက်ကလေးချောင်းရဲ့အောက်ဘက်ကြားတဲ့တောင်ဆွေကဘဲအုပ်နဲ့ရဲမြင့်တို့လှေကြားတဲ့ကိုရောက်လို့ဘဲအုပ်ကရဲမြင့်တို့မျက်ွယ်ကိုရောက်သွားတာနဲ့နောက်မှအရန်တဲ့ချောင်းမြောင်လိုက်ပါလာတဲ့ဘကွက်ကြားကဘဲအုပ်ထဲမှာဘဲတကောင်ကိုထပ်ပြီးမြှုပ်ချလိုက်ပါတယ်။ဘဲအုပ်ကိုမနေကလေးကချောင်းမြောင်နေရရဲမြင့်တို့လှေကိုမတင်ငါလို့မစားသေးပဲနေခြင်းဖြစ်ပါတယ်။ဒီကနေ့မှတော့ရဲမြင့်တို့လှေတောင်ဆွေမှာမျက်ခြေပြတ်သွားခိုက်စိတ်ချလက်ချဖြင့်အစောမှဘဲကိုဝင်ပြီးဟပ်လိုက်ခြင်းဖြစ်ပါတယ်။ဒါပေမဲ့ရဲမြင့်တို့လေကအစင်အမြဲကွေနေတာမဟုတ်ပေ။တောင်ဆယ်ကိုတွေ့လိုက်တာနဲ့ငမားကြိတ်ကိုမြူမိကဂျွန်းပြန်လျက်ရှိတဲ့ဘကွက်ကြားကိုလှမ်းမြင်ရပါတယ်။ဘကွက်ကြားကဘဲကိုမြူမိလိုက်တာနဲ့ငမားကြိတ်ပါလာတဲ့အဖြစ်ကိုသိလိုက်ပါတော့တယ်။ဒါကြောင့်စွဲပြီးခါလိုက်ရ။ပါလာတဲ့ငမားကြိတ်ကအားကောင်းမှစူးမိတယ်။တွေးယူသွေးတန်းနဲ့ပြေးမိတဲ့အခါနိုင်လွန်ကျိုးကတင်းကအားကောင်းမှငမားကြိတ်ကပူပြီးတော့နှက်ဆိုင်စွာစူးဝင်သွားတယ်။
၎င်းကလေးကပင်ရဲမြင့်တို့လေးကိုတင်ကမကင်းဖြစ်နေရမှာရခုလိုကျိုးကတင်လိုက်တဲ့အခါရဲမြင့်တို့လေးရဲ့လက်ချက်မှန်သိလို့ဒေါသမြတ်ချောင်းချောင်းထွက်သွားတယ်။ဒါကြောင့်ရဲမြင့်တို့လေးကိုရှမ်းမှုရန်တရှိန်ထိုးပြလာပါတယ်။ရဲမြင့်ဟာဘကွက်ကြားဘဲကိုမျိုးလိုက်တဲ့အဖြစ်ကိုသိပါတယ်။ကျိုးတင်သွားတဲ့အဖြစ်ကိုလည်းသိတယ်။ဒါကြောင့်ဘကွက်ကြားဆွဲပြေးရာကိုလိုက်ရန်ပြင်ဆင်နေစဲမှာပင်ကျိုးကရုတ်တရက်ရော့သွားတယ်။အဲဒီနောက်မိမိတို့ထံကိုဒလက်ချံကူးလာတဲ့ဘကွက်ကြားကိုမြင်ရတယ်။တခြားမိเจ้าများကငမများချိတ်မိရင်လှေကိုဆွဲပြေးမြဲဖြစ်တယ်။ဘကွက်ကြားကလှေကိုဆွဲမပြေးပဲရန်လိုတက်တဲ့မိเจ้าဖြစ်တာနဲ့အညီလှေစီကိုရန်မှုရန်ပြေးလာလေပြီ။ရဲမြင့်တို့ကကမ်းပတ်ကိုလှေကိုမလော်ပဲမော်တော်စီကိုလှေကိုလော့ပြေးကြတယ်။မော်တော်ကလည်းဖြစ်ပြက်အားလုံးကိုမြင်နေရပေရာလှေစီကိုစက်ကုံဖွင့်ပြီးမောင်းလာတယ်။အနည်းကိုရောက်မှဆက်ရှင်တက်လိုက်တယ်။ရဲမြင့်ကမော်တော်မှကျိုးစားကိုလှမ်းဆွဲပြီးအရှိန်တက်လိုက်ကလေပေါ်မှာဆက်လွတ်များကျိုးခွေများကိုရဲတင်းကလေပေါ်ကိုပြစ်တင်လိုက်တယ်။ထို့အချိန်မှာမမားချိန်မိထားတဲ့ဘကွက်ကြားကလည်းအနီးကိုရောက်လာပြီဖြစ်တယ်။ဒါကြောင့်ရဲမြင့်ရဲတင်းတို့ကလည်းမတော်ပေါ်ကိုကြပြခရခုန်တက်လိုက်ရပါတော့တယ်။မိချောင်းကြီးကလေနားကိုရောက်တာနဲ့ရေအောက်ကငုံရှိုးကလေကိုကြောကုန်းပြေပင့်တင်လိုက်ရလေဟာတချမ်းဆောင်ပြီးနှစ်သွားတယ်။ထို့ကအမိနဲ့ဘဲပညာပြင်ရိုက်ချလိုက်ရလေဟာအစိမ့်စိမ့်ကွဲကြီးကရှိအောက်ကိုနှမြုပ်သွားပါတယ်။မိเจ้าများကအမိအလွန်တန်တဲ့တရဝါရီဖြစ်လျာရန်သူနဲ့တိုက်ခိုက်တဲ့အခါအမိကိုလက်နက်ဖြင့်အသုံးပြုပါတယ်။၎င်းတို့အမိဘလောက်တန်တယ်လဲဆိုရင်နှပေါင်းကျွဲပေါက်များကိုပင်ခေါင်းမှာမိမိရရတစ်ချက်အရိုက်ခံရပါကမိကြီးပေါ်ကိုဘုံဘုံလေးကြောင်ဆွမ်းဆောင်နိုင်တယ်။ဘကွက်ကြားကလေကလေးနှမြုပ်သွားတဲ့အခါမကျေနပ်နိုင်သေးပဲရဲမြင့်တို့တက်သွားတဲ့မော်တော်ရဲ့ဘီးကိုပါအမိဖြင့်ဆိုက်ရိုက်နေပြန်ပါတယ်။ဒါပေမဲ့တလက်မခွဲထူတဲ့ပြင်းများကိုမူလီဖြစ်ဆုပ်ထားတဲ့မော်တော်ဟာဘကွက်ကြားတိုက်ခိုက်မှုကိုကြံ့ကြံ့ခံနိုင်တယ်။ရဲမြင့်တို့ညီကိုကလည်းရလာတဲ့ခွင်ကြီးကိုလက်လွတ်မခံကြဘူး။ဆလွန်များကိုမြောက်ကပြိုင်းတူပြတ်ထည့်လိုက်ပါတယ်။ဘကွက်ကြားကရဲမြင့်တို့ညီကိုရဲ့ခံစင်းမှတိုက်ဆက်ကိုပြောင်းကောင်းရုတ်တရက်ဆလွန်များဖြင့်ပြစ်မှုကိုခံလိုက်ရလို့ဆက်လက်ရန်မှုရန်မကြိုးစားတော့ပဲ။ရှီအောက်ကိုငုံရှိုးသွားပါတယ်။ရဲတင်းပြစ်လိုက်တဲ့ဆလွန်ကမိเจ้าကြီးရဲ့ကြောပေါ်အမပိုင်းကိုကြားရောက်ပြီးအထိနာပေမဲ့ရဲမြင့်ပြလိုက်တဲ့ဆလော့ကမိချောင်းကြီးရဲ့လက်နောက်အပြော့ပိုင်းကိုနည်းနည်းစွာစူးဝင်ကအထိနာလျက်ရှိပါတယ်။ဒီတစ်ချိန်မှာတော့မိချောင်းကြီးကမော်တော်ကိုရန်မှုရန်မကြိုးစားတော့ပဲဝေးရကိုထွက်ပြေးလျက်ရှိပါတယ်။ရဲတင်းရဲ့ဆလော့ချက်ကအထိမနာပဲပြန်ကြောထွက်လာလို့ပြန်သိမ်းထားလိုက်ရတယ်။ငမားချင်းနဲ့လက်နောက်မှာဆလော့ချက်တို့ကခိုင်မြဲစွာစူးဝင်နေလို့မိချောင်းကြီးပြရနာကိုမော်တော်ကတငိမ့်ငိမ့်လိုက်ပါလျက်ရှိပါတယ်။ပင်လေပိုင်းရေချိုးရေငန်ဆက်တဲ့နေရာများမှာငဘူတဲများပေါများလှလျာမိချောင်းကြီးရဲ့ကိုမှထွက်တဲ့သွေးနှံကြောင့်ငဘူတဲများအုံလိုက်ချပြီးလိုက်လံတုတ်နေလောက်ပြီးငဘူတဲရဲ့သွားတွေကလည်းစောင့်လို့အလွန်ထက်လာလျာငဘူတဲတုတ်ရင်အသားကွင်းလိုက်ပြတ်သွားပါတယ်မိချောင်းကြီးကငဘူတဲအုံလိုက်ချပြီးတုတ်ရင်ကြကြမခံနိုင်ဘူးတောင်မြင်ကိုတက်ပြီးတော့လူရပြီးတော့တယ်ရွာလူကြီးဦးငွေမောင်းကမော်တော်ကိုဆက်မတက်စေပဲမိချောင်းကြီးဆွဲဆောင်ရအောက်ကိုတရွရွရောပြီးတော့လိုက်စေပါရယ်မကြပါဘူးငွေရောင်တောက်နေတဲ့တဲပြင်ကျဲကြီးတစ်ခုကိုပင်လေကွေးတစ်ခုဝယ်ဘွားကနေတွေ့လိုက်ရတယ်မိချောင်းကြီးဘကွက်ကြားကလည်းတောင်စမ်းမနေပြီးတောင်ပြင်ပေါ်တက်သွားတာကိုတွေ့ရပါတယ်ရဲမြင့်တို့လည်းဆက်လုတ်ကိုစီကိုင်းကမော်တော်ကိုရောက်ရှိရာတောင်စမ်းမမှိတ်ကပ်ပြီးအခြေအနေကိုစောင့်ကြည့်နေပါတယ်မိချောင်းကြီးကဆက်လုတ်မှဒဏ်ရာတန်ချက်နားတဲ့အပြင်ငပူတင်းတို့ဝိုင်းဝန်းတွက်ထားတဲ့ဒဏ်ရာတွေကလည်းနာလာလို့တောင်ပြင်ပေါ်ကိုတက်ကလူးလိမ့်လျက်ရှိပါတယ်မိเจ้าများကတားကောင်ကိုကိုက်မိတဲ့အခါဒဏ်ရာရတဲ့အခါလူလိမ့်လေးရှိတဲ့သဘာဝရှိပါတယ်။ဒီလိုလူရင်းဖြင့်ငမားချင်းနဲ့ဆက်လက်မှချိထားတဲ့ကျိုးတို့ကရှုပ်တဲ့ရှုပ်လာတယ်။ရဲမြင့်တို့ကလည်းမိเจ้าကြီးလူလို့ကောင်းစေရန်ကျိုးစားကိုလျှော့ပြီးပေးကြတယ်။ဒါပေမဲ့ကျိုးစားနှစ်ဆကလိမ့်ပတ်ပြီးမိเจ้าကြီးရဲ့ချိများလက်များကိုလုံးတို့မှအထက်ထက်ရက်ပတ်ချိနှောင်ထားသလိုဖြစ်နေပါတယ်။ဒီအခါမှရဲမြင့်တို့ညီကိုလည်းဆက်လုတ်ကိုစီကိုင်ကအနီးကိုကတ်သွားတယ်။လက်မှလည်းမိเจ้าကိုမှရက်ပတ်နေတယ်ကျိုးစားနှစ်ချောင်းကိုကင်ထားကြပါရယ်မိချောင်းကြီးကကျိုးပြက်ထက်ထက်ရက်ပတ်နေပြီးထွက်မပြေးနိုင်ပေမဲ့အမိကြီးကရန်ကာရောလှုပ်ရှားရိုက်ခတ်နေလို့အမိပိုင်းမှမသွားပဲခေါင်းပိုင်းမှချင်းကပ်ကချက်ကောင်းနေရာများကိုဆက်လွတ်နေထိုးပြက်လိုက်ပါရယ်မော်တော်မှလူများကလည်းလှမ်းများမိန်းများနဲ့နောက်ထပ်ရောက်လာရောဘိုင်းဝထိုးနှက်ကြလို့မကြခင်မိချောင်းကြီးကြာဆုံးပြီးအသက်ထွက်သွားတယ်သူအခါမှရက်ပတ်နေတဲ့ကျိုးစားများကိုဖြေးပြီးကျိုးတစ်ချောင်းပြက်လက်နောက်တစ်ချက်ခြေထောက်နောက်တစ်ချက်မှာချီနောင်ကမော်တော်ဘေးမှာဆွဲပြီးယူဆောင်ခဲ့ပါတယ်။အွန်လိုင်းရွာရဲ့ကဘာပေါ်မှာဘကွက်ကြားကိုလာကြည့်သူတွေကပွဲလန်းတမျှစီကားကတူးမပေါအောင်ရှိနေတယ်။
ပိုကလေးမျိုးနယ်ကတဘာဝမိချောင်တိုးပွားရေးအတွက်မွေးမြူအားထုတ်နေတဲ့မျိုးနယ်ဖြစ်ပေမယ့်ရရလူတို့ရဲ့အတက်အအနေကိုရံပြုတ်လာတဲ့အခါမှာကမတက်တာပဲထိုမိချောင်စုကိုလူထုနည်းဖြင့်တုတ်တင်ရှင်းလင်းရခြင်းဖြစ်ပါတယ်ရဲမြင့်ရဲတင်းတို့ကဖျားပုံမျိုးနယ်မှာမိချောင်ဖမ်းရမှာမကပါဘူးမွေဖမ်းရမှာလဲကျွမ်းကျင်နာမည်ကြီးသူတွေဖြစ်ပါတယ် BBI မှမွေစိတ်ဖြည့်စီထုတ်လုပ်ရမှာလူအပ်တဲ့မွေပွေးမွေဟောက်များကိုဖမ်းဆီးပေးသွင်းနေသူတွေဖြစ်ပါတယ်တခြားမွေဖမ်းသမားတွေကညက်ကိုသုံးပြီးဖမ်းပေမယ့်သူတို့ညေကိုကတော့ညက်မသုံးပဲလက်နဲ့ဖမ်းတယ်။မွေကြိုက်ခံရပေမယ့်မသိပဲမွေစိတ်ပြီးသူတွေဖြစ်ပါတယ်။မိမလာကျုံးဘက်ကိုသွားကငန်းမွေကြီးများကိုဖမ်းပြီးရန်ကုန်တလိပ်ဆန်ရုံကိုရောင်းလို့ရန်ကုန်တလိပ်ဆန်ဥယျာဉ်မှာအမိကောင်းလက်မှတ်များချင်းမြင်ခံထားရသူတွေဖြစ်ပါတယ်။တခြားသူတွေကငန်းမွေကိုကြောက်ပေမယ့်ကိုရဲမြင့်ကငန်းမွေကိုကလေးကစားသလိုအောက်မေ့သူတွေဖြစ်ပါတယ်။မိချောင်းကအမြဲဖမ်းရတဲ့လုပ်ငန်းမဟုတ်ပါဘူး။မွေပွဲမွေဟောင်းနဲ့ငန်းမွေတို့ကကိုရဲမြင့်တို့အမြဲဖမ်းကရောင်းချပြီးအသက်မွေးနေသူတွေဖြစ်ပါတယ်။မွေကြိုက်ခံရတဲ့လူနာတွေ့ပါကလည်းစိတ်ကူတယ်။သူတို့ကုသပေးလို့အသက်ရှင်နေသူတွေအများပြားပဲရှိပါတယ်။ကိုရဲမြင့်ကကွင်လွန်ရှာပြီးကိုရဲကျိန်ကယနေ့ထက်တိုင်တက်ရှိထင်ရှားရှိနေပါသေးတယ်။ပရိသတ်များရှင်။နောက်ရက်ဒီမှာလည်းကျမတို့ရဲ့ channel ကနေဇလန်းကောင်းများစွာကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။အခုလိုမျိုးအားပေးနားဆင်တဲ့အတွက်လည်းကျေးဇူးများကြီးတင်ပါတယ်ရှင်။